မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရနိုင်ရဲ့နိုဝင်ဘာလ1ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line to 16 meter 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေတင်းမှာတော့စစ်စင်ရေးကြီးဆင်နွှဲနေတဲ့မြောက်ပိုင်းညီနောင်မဟာမိတ်သုံးဘွဲ့နဲ့အတူရက်တည်တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကပြောလိုက်ပါတယ်။မြောက်ပိုင်းညီနောင်မဟာမိတ်သုံးဖွဲ့ရဲ့တစ်တုံများနှစ်ခုစစ်စင်ရေးနဲ့အတူတော်လိုင်းရဲ့အဖွဲ့တွေကဟန်ချက်ညီညီတိုက်ပွဲဝင်ဖို့ချင်းမျိုးသားတပ်ဦး CNF ကတောင်းဆိုလိုက်ပါတယ်။သတင်းလွှာတွေတင်းမှာတော့တပ်စခန်းအများပြားသိမ်းပိုက်ပြီးတဲ့နောက်မှာညီနောင်မဟာမိတ်အဖွဲ့တွေကစစ်ကောင်စီတပ်သားတွေကိုဘယ်လိုမျိုးသတင်းစကားပားလိုက်ပါသလဲ။မုံဘီနယ်မှာစပားဆိုင်တဲ့သမားတွေဘလို့အခက်ခဲတွေနဲ့ကြုံနေရတယ်လဲဆိုတာနဲ့ဂရနီဒေတာကမိသားစုလေးတစုဟာစစ်ပွဲတွေကြားမှာရက်တီရှင်တန်ရေးအတွက်ဘလို့ရုန်းကန်လှုပ်ရှားနေကြရတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။တဆင်၂၀ခုစစ်စင်ရေးကိုဆင်နွှဲနေကြတဲ့ညီနောင်မဟာမိတ်သုံးဖွဲ့နဲ့အတူတတားရဲရက်တီတယ်လို့ NUG ယာယီဓမ္မဒတူဝါလရှိလာကပြောပါတယ်။ပြီးခဲ့တဲ့အောက်တိုဘာ31ရက်နေ့အမျိုးသားညီညွတ်ရေးအစိုးရရဲ့34ကြိမ်မြောက်အစိုးရအဖွဲ့အစည်းအဝေးမှာယာယီဓမ္မဒကတိုက်ပွဲဝင်နေကြတဲ့ညီနောင်မဟာမိတ်သုံးဖွဲ့အပါဝင်မဟာမိတ်တပ်ဖွဲ့များအားလုံးနဲ့အတူတတိုင်းပြည်လုံးကရက်တီနေတယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကလည်းတတားရဲရက်တီနေပါကြောင်းအလေးအနက်ထားတယ်လို့ယာယီဓမ္မတတူဝါလရှိလာကပြောပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာထိုးစစ်ဆင်နေတဲ့မြောက်ပိုင်းမဟာမိတ်သုံးဖွဲ့ရဲ့တစ်တုံညာနှစ်ခွန်စစ်စင်ရေးနဲ့အတူစစ်ရေးနိုင်ငံရေးအရာတော်လှန်ရေးအင်အားစုတွေအနေနဲ့ဟန်ချက်ညီညီတိုက်ပွဲဝင်ဆင်နွှဲကြဖို့ဟန်ချက်ညီညီတိုက်ပွဲဆင်နွှဲကြဖို့ချင်းအမျိုးသားတပ်ဦးကသတင်းထုတ်ပြန်ပါတယ်။ချင်းအမျိုးသားတပ်ဦးအနေနဲ့မြောက်ပိုင်းမဟာမိတ်သုံးဖွဲ့ဖြစ်တဲ့ MNDJB, MNDAA, PSLF, TNLA, ULAAA တို့ရဲ့စစ်ကောင်စီနဲ့ပြည်သူ့စစ်အဖွဲ့တွေကိုတိုက်ခိုက်ချေမှုန်းဖို့ရည်ရွယ်ချက်နဲ့မဟာဗျူဟာမြောက်တစ်တုံညာနှစ်ခွန်စစ်စင်ရေးဖော်ဆောင်မှုအပေါ်ထောက်ခံကြိုးဆိုတယ်လို့အော်တိုဘာလ30ရက်နေ့ကထုတ်ပြန်ခဲ့တာဖြစ်ပါတယ်။တစ်တုံညာနှစ်ခွန်စစ်စင်ရေးမှာစစ်ကောင်စီတပ်စခန်းနဲ့လက်နက်ခဲယမ်းများစွာသိမ်းဆည်းရရှိမှုအပေါ်လည်းကုန်းယူဝမ်းမြောက်ကြောင်းနဲ့တိုက်ပွဲတိုင်းအောင်လံလွင့်ထူနိုင်စေကြောင်း CNF CNA ကဆန္ဒပြုထားပါတယ်။ရှမ်းပြည်မြောက်ပိုင်းကွန်လုံမြို့နယ်တဲကကမိုင်းဒေတာအခြေချခလရ143တိုက်ရင်ဟာလည်းနဲ့ချပြေလင်းဝင်လာတယ်လို့ညီနောင်မဟာမိတ်သုံးဖွဲ့ကထုတ်ပြန်လိုက်ပါတယ်။အလင်းဝင်လာသူစုစုပေါင်း40တယောက်ဖြစ်ပြီးအဲ့ဒီထဲမှာတူတိုက်ရင်မှုတယောက်နဲ့တပ်ခွဲမှု2ယောက်ပါဝင်တယ်လို့ဆိုပါတယ်။အလင်းဝင်လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်40တယောက်ကိုလမ်းဆေးတယောက်ကို15သိန်းစီပေးပြီးလူငင်းချမ်းတာခွင့်ပေးလိုက်တယ်လို့လည်းဆိုပါတယ်။အဲ့ဒီအလင်းဝင်တဲ့တပ်ရင်းစီကနေ80နိမမစိန်ပြောင်း60မမစိန်ပြောင်းတွေအပါအဝင်လက်နက်ခဲယမ်းအမြောက်များနဲ့တခြားဆက်ဆက်ပစ္စည်းတွေကိုသိမ်းဆည်းနိုင်ခဲ့တယ်လို့လည်းဆိုပါတယ်။ခလျာ143တပ်ရင်းဟာအလင်းဝင်ဖို့အတွက်အောက်တိုဘာ28ရက်နေ့မှာစတင်ပြောဆိုခဲ့ပြီး29ရက်နေ့မှာတစ်နှစ်လုံးဆွေးနွေးခဲ့ကြပါတယ်။ဆွေးနွေးချိန်တော်လာရင်အဖွဲ့တွေဘက်ကစစ်တုံ့ပန်းမှုဝါဒကိုတဆိုင်မမလိုက်နာပြီးစစ်တုံ့ပန်းတွေကိုတဘောထားကြီးကြီးနဲ့ပြုစုဆောင်ရှောက်မယ်လို့လည်းပြောဆိုခဲ့ပြီးအောက်တိုဘာလ31ရက်နေ့မှာတော့စစ်ကောင်စီတပ်ဖွဲ့ကတပ်ဖွဲ့ဝင်တွေအလင်းဝင်လာခဲ့တာဖြစ်ပါတယ်။ရှမ်းမြောက်တစ်တုံညာနှစ်ခွန်စစ်စင်ရေး9ရက်မြောက်တဲ့နေ့မနေ့ကအင်္ဂါနေ့မှာတအားပလအမျိုးသားလူမျိုးရေးတပ်မတော် TNL ကစစ်ကောင်စီရဲ့စခန်း၄ခုကိုထပ်မံသိမ်းပိုက်နိုင်ခဲ့ပါတယ်။လာရှုနဲ့သိန်းဒီမြို့သားမှရှိတဲ့စစ်ကောင်စီရဲ့မိုင်းပါတပ်စခန်းနဲ့နမ်ခမ်းမြို့နယ်ထက်ကစစ်ကောင်စီရဲ့ဟရိုင်ဟဲရိုင်တပ်စခန်းတွေကိုသိမ်းပိုက်နိုင်ခဲ့ပါတယ်။နမ်ခမ်းမြို့နယ်ထဲမှာတော့စစ်ကောင်စီရဲ့ကန်ကောတောင်တပ်စခန်းအပါအဝင်တပ်မဟာတဲ့မူဆယ်မြို့နယ်105မိုင်မှာရှိတဲ့စစ်ကောင်စီနဲ့ပြည်သူ့စစ်ပူးပေါင်းတပ်စခန်း4561ကိုသိမ်းပိုက်နိုင်ခဲ့တယ်လို့ဆိုပါတယ်။ကိုခိုင်မြို့နယ်မှာရှိတဲ့စစ်ကောင်စီရဲ့ရှုခင်းသာတပ်စခန်းကိုပြီးခဲ့တဲ့အောက်တိုဘာလ28ရက်နေ့မှာတိုက်ခိုက်ခဲ့ပြီးအောက်တိုဘာလ31ရက်နေ့မှာတော့အပီးသက်သိမ်းပိုက်နိုင်ခဲ့တယ်လို့ TNL ရဲ့သတင်းနဲ့ပြန်ကြားရေးကထုတ်ပြန်ထားပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒ
ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါရှမ်းပြည်နယ်မြောက်ပိုင်းမှာတစ်တုံများနှစ်ခုစစ်စင်ကြီးလှုပ်ဆောင်နေတဲ့ညီနောင်မဟာမိတ်သုံးဖွဲ့ကစိတ်ကောင်းစီတပ်ဖွဲ့ဝင်တွေကိုလက်နက်အပ်ပြီးအလင်းဝင်ကြဖို့တတိပိနိုးစော်လိုက်ပါတယ်အသေးစိတ်ကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာကသတင်းပေးပို့ထားပါတယ်။ညီနောင်မဟာမိတ်သုံးဖွဲ့ရဲ့မနေ့ကထုတ်ပြန်တဲ့ထုတ်ပြန်ချက်ထဲမှာလက်နက်အပ်ပြီးအလင်းဝင်လာသူတွေကိုဖမ်းဆီးချုပ်နှောင်ပြီးညှဉ်းပန်းနှိပ်စက်တာတွေကိုပြုလုပ်မှာမဟုတ်ဘူးလို့ပြောပါတယ်။ညီနောင်မဟာမိတ်သုံးဖွဲ့ကထုတ်ပြန်ထားတယ်လို့ပဲအမျိုးသားညီညွတ်ရေးအစိုးရ NUG ယာယီတမဒဒူဝါလရှိလာကလည်းစစ်ကောင်စီအောက်ကလင်းနေကြအဖွဲ့အစည်းတွေအနေနဲ့စစ်ကောင်ဆောင်ရဲ့ဖျားယောင်းမှုအောက်ကနေအချိန်မီရုံထွက်လာကြဖို့အော်တိုဘာလ30ရက်နေ့မနေ့ကပြုလုပ်ခဲ့တဲ့34ချိန်မြောက် NUG အစိုးရအဖွဲ့အစည်းအဝေးအဖွဲ့မိတ်ကုန်းမှာပြောဆိုသွားပါတယ်မင်းအောင်လှိုင်နဲ့ကုကျူးရှာဂျန်ဖက်စစ်တပ်ရဲ့ဖျားယောင်းမှုတွေမိုင်းမိရုံကနေရတော့တိုက်ချစ်ပြီးစစ်စစ်တပ်ရှိတဲ့ရဲဘော်ရဲဘက်များပြည်သူစစ်များပြူစောချင်းများနေဖြစ်တယ်အချိန်မလိမီချက်ချင်းတက်ဆိုင်ရာတိုင်းဒါလက်နဲ့ကြိုက်တော်လာငယ်ဖက်များနဲ့ PDF များထံလက်နဲ့ချလာရောက်ပူပေါင်းချလို့တိုက်တွန်းလိုပါလေ။2029စစ်စင်ရေးစတင်ချိန်ကနေလက်ရှိအချိန်ထိအလင်းဝင်ရောက်လာတဲ့စကောက်စီတပ်ဖွဲ့ဝင်100ကျော်ရှိတယ်လို့ညီနောင်မဟာမိတ်သုံးဖွဲ့ကဆိုပါတယ်။ဒါအပြင်လက်နဲ့အပ်ပြီးအလင်းဝင်လာကြမဲ့စစ်သားတွေရဲ့အသက်အန္တရာယ်လုံခြုံရေးကိုလည်းအထူးအာမခံပြီးလူကုန်တိုက်ခါစစ်သားကုန်တိုက်ခါမထိခိုက်ရအောင်ဆောင်ရွက်ပေးသွားမှာဖြစ်တဲ့အပြင်မိသားစုဆွေမျိုးတွေနဲ့အမြန်ဆုံးဖြတ်လဲပေါက်စီးခွင့်ရအောင်အသက်နိုင်ဆုံးကူညီဆောင်ရွက်ပေးသွားမှာဖြစ်တယ်လို့ပြောပါတယ်။လမ်းခရီးအတွက်လိုအပ်မဲ့ခရီးစရိတ်တွေကိုလည်းအသက်နိုင်ဆုံးကူညီထောက်ပံ့ပေးသွားမှာဖြစ်တယ်လို့နာမကျန်းဖြစ်နေသူတွေအတွက်ကျန်းမာရေးစောင့်ရှောက်မှုတွေကိုအသက်နိုင်ဆုံးလှုပ်ဆောင်ပေးသွားမယ်လို့ညီနောင်မဟာမိတ်သုံးဖွဲ့ကဆိုပါတယ်။စစ်ကောင်စီလက်အောက်ခံလက်နက်ကိုင်အဖွဲ့အစည်းတွေအနေနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေစီတွားရောက်ပူးပေါင်းကြဖို့ NUG ယာယီတမဒကတိုက်တွန်းထားသလို2029စစ်စီရေးကိုစတင်ခဲ့တဲ့ညီနောင်မဟာမိတ်သုံးဖွဲ့ရဲ့အောင်မြင်မှုကိုအတိအမှတ်ပြုပြီးတရားထဲရပ်တည်နေတယ်လို့ပြောပါရယ်ခုချိန်မှာကျွန်တော်တို့အားလုံးသိတဲ့အတိုင်းညီနောင်မဟာမိတ်သုံးအဖွဲ့နဲ့အတူမဟာမိတ်ပူးပေါင်းတပ်များက2029စစ်စီရေးကြီးကိုမဟာဗျူဟာချက်ချက်စနွေနေ့ကြာတာဖြစ်ပါလေ Operation 1027ကနေရတုကာလအတွင်းရရှိခဲ့တဲ့အောင်မြင်မှုတွေကိုကျွန်တော်အနေနဲ့အလဲနဲ့ထားကုန်ယူပါကြောင်းပြောလိုပါတယ်တိုက်ပွဲဝင်နေကြတဲ့ညီနောင်မဟာမိတ်သုံးဖက်အပါအဝင်မဟာမိတ်တပ်ဖွဲ့များအားလုံးနဲ့အတူသတိပြည်လုံးကရပ်တည်နေတယ်လို့ကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရ NUG ကလည်းသတားဒီရပ်တည်နေပါကြောင်းအလေထားပြောကြလို့ပါလေ။ဒါအပြင်မဟာမိတ်ဆက်ဆံရေးကိုဒီထက်အားကောင်းခိုင်မာစေဖို့အတွက်နဲ့နိုင်ငံတော်ဝန်မှမဟာဗျူဟာကြကြဟန်ချက်ညီညီနဲ့အားထုတ်သွားရမှာဖြစ်တယ်လို့ NUG ယာယီတမဒကပြောပါရယ်။မွန်ပြည်နယ်မှာအခုနဲ့မိုးစဘာပေါ်ကာလစဘာတင်းတရာကို75သိန်းကျော်ပေါက်ဈေးရှိနေပေမဲ့အထွေထွေကုန်ကြစရိတ်ကြီးမြင့်နေတာတွေကြောင့်တွက်ချေမကိုက်ဘူးလို့တောင်သူတွေကတန်လွင်ထိုင်းကိုပြောပါရယ်အသေးစိတ်ကိုတော့မင်းဟန်တလမုံကစူးစီးထားပါရယ်တောင်သူတို့ကအခုနှစ်ရေကြီးမှုကြောင့်စဘာကင်းတချို့ဖျက်ဆီးတာရေကြီးမှုနောက်ဆက်တွဲအတူဘိုးမွားကြောက်မှုကြောင့်စဘာအထွန်းတုံတိတိတသာကျဆင်းလာတဲ့အတွက်ဘယ်လိုမှတွက်ချေခိုက်မှာမဟုတ်ဘူးလို့တန်လွင်တိုင်းကိုပြောပါရယ်တက်ချေကမှုတော့မရှိဘူးပေါ့နော်အခုလက်ရှိရက်ကြီးတဲ့နေ့ကအတူကရောင်း55တိုင်းသေးတယ်ရက်တိုင်းကလည်းအခုတပိုင်းနဲ့မကောင်းလို့ရှိတယ်တေကောဝဲဘူးနဲ့ဟိုရင်းဆုံးကြစရတယ်ပေါ့ကွယ်ဖြစ်ထွေတော့အဲ့တိုင်းမကဘူးနောက်စပားလည်းဆက်ဆက်တူကညော့နေတယ်ရှင်လေတိုးစီးကြရဲ့ရေမြုပ်ကြရဲ့စပားဆက်ပြိုးတဲ့တောင်သူတွေဟာအခုနှစ်မှာထုတ်တုပ်မှုကုန်ကြစိတ်အဖြစ်စပားတေကကိုအနည်းဆုံးကြက်8သိန်းကနေ10သိန်းအထိကုန်ကြခဲ့တာဖြစ်ပါတယ်ဒါပေမဲ့မူမီနေရဲ့စပားအထွန်းတုံဟာမြို့နယ်ပေါ်မူတည်ပြီးတအေကလည်းတင်း40ကနေတင်း60သာထွက်ရှိနေတဲ့အတွက်ဒီစပားဇင်းနှုံးကြောင့်ထုတ်လုပ်မှုကုန်ကျစရိတ်ပင်ကာမိမှာမဟုတ်ဘူးလို့တောင်သူတွေကဆိုကြပါတယ်။တောင်သူတို့ကလည်းစပားပေါက်ဈေးကျပ်15သိန်းကျော်ရှိပေမဲ့အာနာသိန်းကာလအတွင်းမြင့်တက်နေတဲ့အထွေထွေကုန်ကျစရိတ်ကြောင့်တွက်ချေမကိုက်နိုင်သလိုအထွန်းတုံကျဆင်းသွားမဲ့တောင်သူတွေအဖို့အရှုံးပေါ်မယ်လို့ပြောပါတယ်။ကိုင်းပါလေကျွန်တော်တို့ကရောင်းမွေးစမားတာဘယ်တော့မှမကဘူးကျွန်တော်ကဒီမှာဆိုရင်ကြက်ကြံလာလာပဲလောက်ရတာမလို့မှသွားပြန်မရကြ။ကြားစေးကကျွန်တော်တော့ပြန်မလို့ကြားစေးကဆိုင်တိုင်းကြော့တယ်ဒီလိုပဲ။တော်တယ်ကစမားတရားမှမထွက်လာဘူးလို့ကျွန်တော်ကလည်းဒီကအများဆုံးဆုံးမှာစမား90ပဲထွက်တာ။
哎呀，这一家伙才领不叫呢，才领那啥，然后那一家人我是怕得呀呀嘛的。你要是愿意这边去，我坐那个地上偏养那啥家了，我放着地不干，这家伙挂了。စဘာဇင်းတော့ဟာစဘာမပေါ်မီမိုးရင်းကာလအတွင်းစံကျန်းအုပ်စုဝင်စဘာဇင်းဟာတင်းရလျက်73တင်းကနေ23သိန်းအထိဈေးရှိခဲ့တယ်လို့စံကျန်းအုပ်စုဝင်စဘာတွေကလည်း73တင်းကနေ73သိန်း300ကျော်အထိကိုပေါင်းဈေးရှိခဲ့တာဖြစ်ပါတယ်မြန်မာနိုင်ငံစံစဘာအတင်းကြောင့်ကအခုနှစ်မိုးစဘာအဈေးဖြစ်စံကျန်းအုပ်စုဝင်အမထာနဲ့20မျိုးစားစဘာတင်းတရာကို73တင်းကနေ73သိန်းအရာဝတီပေါ်စံ76သိန်းမှာ77သိန်းရှိဖို့ပေါ်စံစဘာ77သိန်းကနေ7သိန်း20အတွင်းဝယ်ယူဖို့အခြေခံရည်ညွှန်းဆေးတွေတက်မှတ်ထားတာပါအခြေခံစဘာရည်ညွှန်းဆေးဟာစစ်ကောင်စီရဲ့လမ်းညွှန်မှုနဲ့အညီကုန်စည်နှုန်းတည်ငြိမ်စီဖို့စံစဘာနဲ့သက်ဆိုင်တဲ့အဖွဲ့အစည်းတွေကညှိနှိုင်းဆွေးနွေးပြီးတင်းတင်းပြပပတဲ့ဈေးနှုန်းသတ်မှတ်ရတာဖြစ်တယ်လို့မြန်မာနိုင်ငံစံစဘာအသင်းချုပ်ကဆိုပါတယ်မူမီနေမှာတော့စဘာဆိုက်ပျိုးအေ
ညာလာပါ रे ခရနီပြည်နယ်ဖာဆောင်မြို့နယ်ထဲကဥကြော်ကျော်တို့မိသားစုကလည်းအခက်အခဲအန္တရာယ်တွေကြားမှာပဲမိသားစုရဲ့တဝန်တစ်ခါအတွက်ရုန်းကန်နေရပါ रे ဒီအကြောင်းကိုတော့ကန္နရဝတီထိုင်းသတင်းဌာနကမော်လီမြာကစူးစီးတင်ဆက်ပေးထားပါ रे ပူပြင်းလာတဲ့နေပူပူအောက်မှာဥကြော်ကျော်တို့ဇနီးမောင်နှံဟာမိသားစုဝန်ရဲ့အတွက်တလုံးလုံးနဲ့ချောင်းခဲဆွဲနေတာဖြစ်ပါတယ်။ချောင်းခဲဆွဲရဆိုတာချောင်းထဲမှာရေစီးနဲ့သူမျောပါလာတဲ့ခဲတွေကိုဆယ်ယူနေတာဖြစ်ပါတယ်။ဆယ်ယူတဲ့နေရာမှာခဲချီတည်တန့်ရတာမဟုတ်ပါဘူး။ခဲနဲ့သူတဲတွေရောပြီးပါလာတာကြောင့်ဇလားထဲထည့်ပြီးရေပြန်ဆေးရတာဖြစ်ပါတယ်။ဥတကြော်နဲ့ဇနီးဖြစ်သူတို့ချောင်းခဲလုတ်တဲ့နေရာလုတ်ကွက်ဟာနေအိမ်နဲ့45မိနစ်ခန့်ဆိုက်ကယ်စီးပြီးသွားရပါတယ်။လမ်းမှာစက်ကောင်စီရဲ့စစ်စေးရိတ်ကိန်းတစ်ခုကိုဖြတ်တော်ပြီးမှသာခဲမဖြူရွာအနီးအနားကလောက်ွက်ကိုရောက်ရှိတာပါအခုနေ့လယ်လောက်ကစပြီးဦးကျော်ကျော်တို့နေထိုင်တဲ့ဖားဆောင်မြို့နယ်ထဲမှာတိုက်ပွဲတွေပြင်းထန်နေတာကြောင့်တချို့ရဲတွေဆိုအလုံးမသွားရပါဘူးတိုက်ပွဲဖြစ်ပွားလို့အိမ်မှာတရက်နေရက်နားတာကိစ္စမရှိပေမဲ့တပတ်လောက်အလုံးနှားလိုက်ရပြီဆိုရင်အိမ်ရဲ့စားဝတ်နေရေးကျက်တဲလာတယ်လို့ဦးကျော်ကျော်ကပြောပါတယ်ပုံမှန်လှုပ်ရှားနေရရတော့ခက်ခဲလောက်မရှိဘူးလေပတ်မှုရှိတယ်တပတ်ရတပတ်စာလေပတ်မှုရှိတယ်အဲဒီခုရှိတယ်ဒီတပတ်လုံးတော့တပတ်လုံးမလို့ရရင်အားရတမျိုးတပတ်လုံးလို့ရပြီးတော့တရနေ့မလို့ရရင်နေခံတာသေးတယ်တပတ်လုံးမလို့ရရင်မရဘူးပြီးကုန်စင်းတော့ကြီးညာရောအဲဒါအခုတတောင်းတော့ဝင်လို့ရှိရင်ဘာမှမရဘူးစားစီလေးတပူနဲ့ဟင်းရှက်စရာလေးကိုတို့ရဆိုရင်အခုတွက်ကြီးတွေဒီဈေး900တိတိလေးအဲဒါ2000 3000ဘုံမှအဲ့တခါချက်ရရတယ်ဥတကျော်တို့ရဲ့ချောက်ခဲဆေးတဲ့အလုပ်ဟာတရက်ကိုခဲပြားများတပိတ်တာကျော်လောက်ရနိုင်ပြီးတပိတ်တာကိုကျက်နှစ်တောင်းခွဲအထိဈေးရတယ်လို့သိရပါတယ်ဒါပေမဲ့ကုန်စည်နှုန်းကြီးမြင့်မှုကြောင့်ဖြင့်အလုပ်ကိုင်ပုံမှန်မရှိတဲ့အတွက်ချောက်ခဲဆေးသူတွေဘို့အခက်အခဲရှိနေကြတာပါဥကျော်ကျော်ရဲ့နေအိမ်နဲ့ချောက်ခဲလုတ်ကွက်တွေကြားလမ်းခုလတနေရာမှာမကြာခဏဆိုသလိုတိုက်ပွဲဖြစ်ပွားတတ်တာကြောင့်တနတ်တကြားတဲ့ရဲ့တွေမှာဆိုရင်အလုတ်ခွေကိုမသွားတော့ပဲအိမ်မှာပဲနေကြပါတယ်။ဥကြကြောမှာအသက်12နှစ်အောက်အရွယ်သားတဦးနဲ့သမီးတဦးစုစုပေါင်းမိသားစုဝင်၄ဦးရှိပါတယ်။ဥကြကြောနဲ့သူ့ရဲ့ဇနီးဟာမနေ့6ခဲသွားဖို့ထွက်လာပြီဆိုရင်အနည်းငယ်ကြုံတွေ့နိုင်တာကြောင့်ကလေးတွေကိုဘေးအိမ်မှာအပ်ထားခဲ့ရပြီး6ခဲလုတ်ကွက်ကိုသွားကြရတာဖြစ်ပါတယ်။ဆိုရင်လည်းအချိန်နေကြီးခါကြီးပြီးတော့လာတာပဲ။ဒီမှာနေပါနားထောင်အဲတင်ငယ်ပေါင်းတွေနေပါလိလာနားထောင်နားထောင်တော့ဒီဘက်လာရတာပဲညောင်သီးလက်စားလေးစားနားထောင်ပေါ့ဦးကျော်ကျော်တို့ဇနီးမောင်နှံဟာနိုင်ငံရေးအခြေအနေကောက်ခဲစီကတော့မနဲ့မိုးလင်းထပြီးအလုတ်ခွေကိုသွားညမိုးချုံမှအိမ်ပြန်လာခဲ့ကြပေမဲ့အခုလိုခေတ်ကာလအခြေအနေမကောင်းတဲ့နောက်ပိုင်းမှာတော့နေမြေမှအလုတ်ခွေကိုသွားကြပြီးညမမောက်ခေစောနိုင်သမျှစောအောင်အိမ်ပြန်ကြရပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။